Maya. Wow. Magical. Very magical. Magical, yeah. Unexpected. Mesmerizing. ไอ้แชมป์บ่เนาะอ่าเมทินทาบ่เนาะตะลาลอกที่ตองเลยแหละโหเชนลีก็แหละโหป่ะ3 4จนเราใจได้ปုံสันမျိုးလေးတွေဗျဟိုเมโลดี้လေးก็แหละตลอดปี้ๆเป็ดๆเลยเนี่ยไอ้หลูမျိုးโหเล่นๆนี้ไอ้หลูမျိုးတွေตัวတယ်သူလည်းตลอดสู่နိုင်တယ်လို့ကျွန်တော်တွေ့อ่ะ ไม่ได้อดิก็ปั้นต้นอตันเลยอ่ะแหละดีทะชินนี่เนี่ยยังไล่တယ်ตู่โชว์ได้อตันนี้เลยดีทะชินนี่เนี่ยตลอดไล่တယ်ပြီးတော့တို့ဒီ တချင်ရောပဲအရင်ကောက်တယ်လို့မျောပါတယ်ကင်မရာမေးပါကဘာအစ်တခုရောက်သွားတယ်လို့ခံစားရတယ်အာမြန်မာဘာသာစကားကိုမြန်မာဘာသာစကားနဲ့မတူဘူးလို့ခံစားရတယ်ရတတခုရတယ်ဒါပေမဲ့အချင်းနားထောင်တဲ့အခါမှာတချင်းစလုံးတိုင်းရဲ့အဓိပ္ပာယ်ကိုလည်းကောင်းကောင်းနားလည်နိုင်အောင်လို့မြန်မာလိုပြပြတတ်တတ်ကြားရတယ်ဆိုတော့အဲ့ဒီ taste ကပြောပြတာခက်တယ်ဒါပေမဲ့အခုပြောတဲ့အတိုင်းလေးပဲအစ်စ်ဖြစ်တယ်ညှော်လင့်ထားထဲမှာပို့ပြီးတော့အရန်ကိုမိုက်ထဲပေါ့နော်အလုံးကဒီမျိုးစင်ဗီဒီယိုတော်တော်များများလဲလေဒီပုံစံကွဲထွက်တယ်နှောင်းအောင်တကယ် fairy tale ဇာတ်လမ်းတစ်ပုဒ်ကိုရောက်ပါသလိုပဲပေါ့နော်အဲ့အပေါ်စီးကနေအဲ့မျက်စိလာတယ်လေတော်တော်လေးတော်ဝင်မင်းသားနဲ့မင်းသမီးအဲ့လိုလေးအိုအဲ့တမျိုးဇာတ်ကကြီးရယ်လေစင်ဒရယ်လာကားတွေကလိုမျိုးလေးခံစားလိုက်ရတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကြိုက်တယ် ဒါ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 အဲ့လိုအဲ့ဟိုတကယ်ဖယ်ရီတေးလ်တစ်ခုရယ်ရောက်သွားတဲ့လိုမျိုးခံစားအဲ့ချိန်မှာလိုမျိုးစက်သိန်းလိုမျိုးထားပါအဲဘုံလုံးကြိုက်ပါလေဘုံလုံးကြိုက်အနောက်ဆုံးမှလေးပဲနည်းနည်းလေးဝမ်းနဲ့ကြောင်းပါဘောတော့သူကဟိုအာတစ်စ်ပြအာတစ်စ်တော့ဟိုအနုပညာသမားပေါ့ဟိုပီယန်နိုတီးတာအရန်ကောင်းတယ်နောက်တစ်ခုကတချင်းကလည်းအမြဲတမ်းဆိုနေတာပဲသူကတော့ဒီအနုပညာအလုပ်လုပ်ကိုလို
video ကလုံးဝမရှိသေးဘူး။အင်းเนาะတကယ်เนาะ story လေးနဲ့ story လေးနဲ့လူကြီးဆိုလဲပန်းသွန်းလေးတို့တေဦးဆောင်တာလေးပြီးတော့တချင်းလေးတို့အကုန်ကြိုက်တယ်လို့ကလေးလေးကြီးလည်းချစ်ပြီးကြိုက်မှာပြီးတော့လူငယ်ကြီးကလည်း love story လေးဆိုတော့သူတို့ကလည်းကြိုက်မှာအဲ့လိုမျိုးအကုန်လုံးခံစားလို့ရမယ်လို့ထင်တယ်။အဲ့လောက်ကြီးကိုကိုယ်ကကြည့်ရင်လည်းအာအဲ့လိုခေါင်းရင်းလိုက်ညှိပြီးတော့ကြည့်ွားလိုက်ရမယ်လို့တော့မထင်တာဟုတ်အာဆိုရတကယ်ရော unexpected အရမ်းမိုက်တယ်ကြည့်ရင်လည်းအကုန်လုံးမေ့သွားပြီးတော့တချင်ရောဒီ music video ရောအကုန်လုံးသူတို့နဲ့တူတူအဲ့ဒီသူတို့ရှိနေတဲ့ဒီ land တစ်ခုရောက်သွားတယ်လို့မျိုးခံစားရတယ် mesmerize ဖြစ်သွားတယ်အချိန်ကခဏ freeze ဖြစ်သွားတယ် congratulations I'm so happy welcome to our world ဒီတချင်တပုတ်ထဲနဲ့ပန်းသွန်းချယ်ဆိုပြီးတော့အောင်မြင်သွားနိုင်တယ်လို့အောင်မြင်သွားလိမ့်မယ်လို့ပဲ comment ပေးရမှာပေါ့